မင်္ဂလာပါဒေါက်တာဆဆာအခုလိုမျိုးကျမတို့ BOE ကိုဒီမအားလက်တဲ့ကြားရပါတော့အချိန်ပေးပြီးတော့အင်တာဗျူးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာပါ ကျေးဇူးပါဟုတ်ကဲ့ရှင်အဲ့တော့အခုဒီစစ်ကောင်စီကနေပြီးတော့ဒေါက်တာဆဆာကိုဒီနိုင်ငံတော်ပုံကန်မှုဆိုတဲ့ဒီဆွဲချက်ပုံမှားရင်းနဲ့ပေါ့နော်ဒေါက်တာဆဆာကိုအခုသူတို့ဆွဲချက်တင်ထားတယ်ဆိုပြီးတော့ကြေညာလိုက်ပါတယ်ဆိုတော့ဒီအခုဟိုဒေါက်တာဆဆာဆိုလို့ရှိရင် CRPH ရဲ့ကုလသမဂ္ဂအထူးကိုယ်စားလှယ်တဦးအနေနဲ့နိုင်ငံတကာမှာပြောဆိုဆောင်ရွက်နေတဲ့အပေါ်မှာသူတို့ရဲ့အခုလိုမျိုးထုတ်ပြန်တဲ့အခုနောက်ပိုင်းပေါ့နော်သူတို့ထုတ်ပြန်လာတဲ့ဟာကဒီပေါ်မှာဒေါက်တာဆဆာအနေနဲ့ဘယ်လိုမြင်ပါလဲရှင်အဲ့တော့ကျွန်တော်ကိုနိုင်ငံတော်တိစာဖောင်းမှုနဲ့တရားဆွဲပြီးတော့အရေးယူပြီးတော့ data ထိပေးဖို့အကြာစီစီတာကားတော့ကျွန်တော်တော့တစ်ဖက်ကတော့တကယ်ကိုယူပါတယ်เนาะကျွန်တော်တကယ်ကိုယူပါတယ်ဒါတကယ်ပြောတာပါဘာလို့ဆိုတော့ကျွန်တော်တို့ဒီဒီမိုကရေစီအတွက် Federal Democracy အတွက်ကျွန်တော်တို့ဒီလုပ်နေတဲ့အလုပ်ဟာထိရောက်ပြီးတော့ကျွန်တော်တို့တရားမျှတမှုအတွက်လုပ်နေတဲ့ဥစ္စာကျွန်တော်တို့ the freedom အတွက်လုပ်နေတဲ့ဥစ္စာအကိုလို့ဒီကျွန်တော်အသက်နဲ့ရေးပြီးတော့လုပ်နေတဲ့ဥစ္စာဖြစ်နေတဲ့အတွက်ကြောင့်ဒါဟာတော့တစ်ဖက်ကပြောဆိုပြီးတော့ကိုယ်ယူဆရာပေါ့တစ်ဖက်ကကြည့်မယ်ဆိုရင်လည်းဒါဒီတကယ့်နိုင်ငံတော်ကိုနေတိုင်းတိစာဖောင်းနေတဲ့သူကပဲကျွန်တော်တို့လိုနိုင်ငံတော်ကိုကာကွယ်နေတဲ့ပြည်သူလူထုအတွက်ကိုလုပ်နေတဲ့သူကိုတရားပြဆွဲတယ်ဆိုတော့တစ်ဖက်ကဆိုရင်တော့ရည်ဆရာကောင်းတယ်သူတို့ကနည်းနည်းအစဲတော့မရှိဘူးလို့ထင်တယ်ပြီးတော့လူစိတ်ဓာတ်လည်းသူတို့မှမရှိတော့ဘူးလို့ထင်တယ်ဘာဖြစ်လို့လဲဆိုတော့သူတို့ကပဲဒီနိုင်ငံတော်ကိုတိစာဖောက်ပြီးတော့နိုင်ငံတော်ကိုကာကွယ်ဖို့ပဲနိုင်ငံတကာမှာဆိုရင်လည်းတမတော်တွေကိုတည်ဆောက်ကြတယ်လေပြည်သူလူထုကိုကာကွယ်ဖို့ပဲတမတော်ဆိုတာမွေးလာတယ်လေဒါမှမဟုတ်ပဲနဲ့အခုကတမတော်ကပဲပြည်သူလူထုကိုတတ်နေတယ်ဖြတ်နေတယ်နှိမ့်စေနေတယ်ဆိုတာကတော့တကယ်ကဒါနိုင်ငံတော်ကိုတကယ်ပုံကားနေတာဒီစီဘူချုပ်တွေပဲလေဆိုတော့ဒါတော့ကဘာကလည်းတည်တယ်ဒီထောက်ကိုရာစစ်စစ်စင်းမှာเนาะเจ้าတို့เจ้าသားတွေပြစ်မဲ့เจ้าတို့เจ้าသားတွေကိုเนาะยาฉีเนี่ยตักแค่น่ะบดุแลดีสีบูโชดิเป้မဟုတ်ล่ะသူတို့ကပဲနိုင်ငံတော်ကိုပုံကားနေသူတို့ကပဲနိုင်ငံတော်ကိုတိစာဖောက်တယ်မဟုတ်ဘူးล่ะโทนี่တူပဲထောက်က90ခွန်မှာဆိုရင်လဲသူတို့ကပဲဒီနိုင်ငံတော်ကိုတိစာဖောက်တယ်နိုင်ငံတော်ကိုပုံကားနေโทนี่တူပဲ2009မှာလဲဆွေရောင်ဒေါ်လာရေးมาပေါ့ဖုတ်ကြည့်ဒီကိုเนาะဒီစော်ကားပြီးတော့အဲ့လိုလူမဆောင်လို့ပြီးတော့လက်ပေါ်မှာတတ်ဖြတ်တာဒါနိုင်ငံတော်ပုံကားနဲ့ဒါနိုင်ငံတော်ကိုတကယ်သူတို့ကတိစာဖောက်တာလည်းမဟုတ်ဘူးလားပြီးတော့ Tony Dubai ကျွန်တော်2010ခုမှာဆိုရင်လဲရိုဟင်ဂျာတွေကိုအစုလိုက်အပြိုလိုက်လူမျိုးတို့တတ်ဖြတ်ခဲ့တဲ့သူတွေကမတူလဲဒီစစ်ဘူချုပ်တွေပဲလေဆိုတော့တကယ်ပဲနိုင်ငံတော်ကိုပုံကားနေတဲ့တကယ်ပဲနိုင်ငံတော်ကိုတိစာဖောက်နေတာသူတို့ပဲလေဒီနေ့ဆိုရင်လဲဆက်လက်ပြီးတော့မြန်မာနိုင်ငံအနှံ့မှာနိုင်ငံတော်ကိုပုံကံပြီးတော့နိုင်ငံတော်ကိုတိစာဖောက်နေတာဟာဒီစီဘူချိုတွေပဲဖြစ်ပါတယ်ဒါကြောင့်မလို့တစ်ဖက်ကဆိုတော့သူတို့ရဲ့ကျွန်တော်ကိုဒီနိုင်ငံတော်တိစာဖောက်မှုနဲ့နိုင်ငံတော်ပုံကံမှုနဲ့တရားပြဆွဲတာကတော့အာအောဖို့မဟုတ်ပါဘူးတကယ်တော့ဆိုရင်တော့တမိုင်းကတည့်တည့်ပြပါတယ်တိုင်းဒေသနယ်မြေတွေမှာနိုင်ငံတော်ကိုပုံကံပြီးတော့နိုင်ငံတော်ကိုတိစာဖောက်ပြီးတော့လူမျိုးတို့ကျွန်တော်တိုင်းဒေသတွေကိုတတ်ဖြတ်နေတာ2.90ကျော်ရှိပြီအဲ့2.90ကျော်မှာ crime against humanity ethnic cleansings genocide အကိုတို့သူတို့လုပ်ခဲ့ပြီလေဆိုတော့လူဦးနှောင်းနဲ့စစ်ဆေးရလဲကြောင်းပြာကြီးဖြစ်နေတယ်ဆိုတော့တစ်ဖက်ကပြောမယ်ဆိုကိုယူပါတယ်တစ်ဖက်ကကြည့်မယ်ဆိုရင်လဲတကယ်တော့နိုင်ငံတော်ကိုပုံကာပြီးတော့နိုင်ငံတော်ကိုတိစာဖောင်းနေတာဟာဒီတရားမွေအာဏာသိမ်းစစ်ကောင်စီပဲဖြစ်ပါတယ်ဆိုတာကိုကျွန်တော်ပြောလိုပါတယ် CRPH ကနေပြီးတော့ဒီတိုင်းနာလက်နက်ကိုင်အဖွဲ့တွေကိုဒီအကြမ်းဖက်အဖွဲ့အစည်းဖြစ်သတ်မှတ်ထားတာနေပြီးတော့အရင်ပေါ့နော်သူတို့ဒီအရင်ကသတ်မှတ်ထားတဲ့အကြမ်းဖက်အဖွဲ့အစည်းကနေပြီးတော့အခုတော့ဒီအကြမ်းဖက်အဖွဲ့အစည်းမဟုတ်ဘူးဆိုတဲ့ပေါ့နော်ဒီကြေညာချက်ကိုသူတို့ထုတ်ပြန်လိုက်ပါတယ်ဆိုတော့အဲ့ဒါက Federal Army ဖြစ်ပေါ်ရေးဆိုတဲ့အဆင့်ရောက်ဖို့ကိုဘယ်လောက်ထိဟိုမျှော်လင့်လို့ရမလဲရှင်နံပါတ်1အနေနဲ့တိုင်းတားတွေကဘက်တော့အခါမဖျက်ပါဘူးဒါကတော့เนาะသိချပါတယ်မိုက်ချောင်းလဲတက်တဲ့ထောက်ထားတွေရှိပါတယ်တိုင်းတားတွေကအကြဖက်နေဆိုတာတော့ဘက်တော့အခါမှလည်းမဖြစ်ပါဘူးအခုကသူတို့ကတိုက်ခိုက်လာလို့ကိုကိုပြာကွယ်တာပဲဖြစ်ပါတယ်တိုင်းတားလဲနဲ့ไก่တွေအလုံးဟာဒီ2.90ကျော်ပေါ့เนาะကိုကိုပြာ
ကာကွယ်နေရတဲ့အနေထားပါဒါကြောင့်မလို့ဒီတိုင်းသားလက်နက်ကိုင်တွေကိုအကြဖက်အဖြစ်နဲ့ဟိုနော်ပြောဆိုတဲ့ထုတ်ပြတဲ့ဥစ္စာတွေအားလုံးကတော့ဒီလက်တဆုပ်စာဘူချုပ်တွေပဲဖြစ်ပါတယ်နော်ဒီတပ်မတော်ဘက်ကဘူချုပ်တွေပေါ့ဒါလည်းကျွန်တို့ကဒါတော့သူတို့ကအခုနလိုပေါ့နော်အဲဒီလိုလူမဆန်တဲ့ဥစ္စာတိုက်တဲ့နယ်မြေတွေကိုတွားပြီးတော့ဖျက်ဆီးတယ်မတိတ်ကြီးတယ်ငင်းပန်းတယ်တန်းတယ်ဖြန့်တယ်နှိမ့်ဆက်တယ်ဆိုတာကဒါဒါဒီအလုကမှကာကွယ်နိုင်ဖို့ရအတွက်တိုက်တဲ့လက်နဲ့ကြိုက်တရားရှိလာတာပါဒါနံပါတ်1ထုံးနေတူပဲကျွန်တော်တိုက်တဲ့လက်နဲ့ကြိုက်တွေဆိုတာဟာလဲ freedom fighter ဒီပါတို့ကလဲ freedom fighter တွေဖြစ်တယ် defender of the people of Myanmar defender of the people ဖြစ်ပါတယ်သူတို့ကဘာမှဒီအကြဖဲချင်းနဲ့မဆိုင်ပါဘူးဘက်တော့အခါမှလည်းတိုင်းသားလည်းနဲ့ကြိုက်တွေကအကြဖဲဖုတယ်ဆိုတာအဲတမိုက်မှာမရှိပါဘူးဘယ်နာမှာလည်းအထောက်ထားလည်းမရှိပါဘူးဆိုတော့နံပါတ်1အနေနဲ့ကျွန်တို့ကဒီနေ့ CRPH ကနေပြီးတော့တိုင်းသားလည်းနဲ့ကြိုက်တွေကိုအကြဖဲတဲ့အဲ list ကနေပြီးတော့အခုနလို့နော်အခု remove လုပ်တယ်ဆိုတာကတော့ကျွန်တို့ကအမှားတရားဖက်ကိုရတည်ပြီးတော့အမှားတရားဟာရှိပြီးသားပါကျွန်တို့ဂျင်ညာလို့အမှားတရားရှိတာမဟုတ်ပါဘူးအမှားတရားကတော့တိုင်းသားလည်းနဲ့ကြိုက်တွေဘယ်တော့အခါမှအကြဖက်တာမဟုတ်ပါဘူးဆိုတာပါပဲဒါကြောင့်မလို့ဒါကိုပဲဒီနေ့ကတော့အတည်ပြုလိုက်တာဖြစ်ပါတယ်ဒါကိုပဲကဘာတိအောင်မြန်မာပြည်သူလူထုကိုစားအဲကျွန်တို့ကအမှားတရားကိုပြောတွားတာဖြစ်ပါတယ်ဆိုတော့တိုင်းသားလည်းနဲ့ကြိုက်တွေဟာလည်းတကယ်တော့ဆိုတော့နေပေါများစွာကရေကနေပြီးတော့ Federal Army ဖြစ်လာဖို့ပေါ့နော် Federal Army ရှိလာပြီတော့အခုစစ်စာကြည့်လေဘုံချုပ်အစ်စ်ဆိုရတော့တမတော်ဖက်မှာဗမာပဲဖြစ်ကိုဖြစ်ရမယ်လေဘက်တော့အခါမှာတိုင်းတားတော့ဘုံချုပ်ပြည်တယ်မရှိဘူးလေစစ်စ်ပြောပါကဲဒါကသူတို့ policy ကြီးကဗမာဖြစ်ရမယ်ပြောရတော့ဗုဒ္ဓဘာသာဖြစ်ရမယ်ဆိုတဲ့အတိတ်ပဲပေါ့အမျိုးဘာသာတာတနာမာဘာသာတည်းရဲ့စကလုံးနဲ့ဒီဘုံချုပ်ရဲ့စကလုံးကတမျက်နှာဖြစ်နေတယ်ဆိုတော့ဒီနေ့မြန်မာနိုင်ငံတခြားကိုကြည့်မယ်ဆိုရင်တမတော်လို့နာမည်ကိုသူတို့က hijack ပြပိတ်ဆွဲထားပြီးတော့သူတို့ကြိုက်ရတုံတာပဲဖြစ်ပါလားသူတို့အတွေ့ပေါ့နော်သူတို့အတွေ့တုံတာဖြစ်ပါလားဆိုတော့ဘယ်တိုင်းတကဘူချုပ်ဖြစ်ခဲ့လို့လဲနော်မဖြစ်ခဲ့ဘူးလေဘူချုပ်မှုချင်းနော်မတရားမတရားမရှိသေးဘူးဒီမြန်မာပိုင်းမှာဆိုတော့ Federal Army လို့ပြောတဲ့အခါမှာတားသူညီတူရေးနဲ့ Palau Agreement ဘလောက်ပြီလုံကြီးလာခါကသဘောတူညီချက်ကိုပဲကျွန်တော်တွားထင်တာဖြစ်ပါဆိုတော့ကျွန်တော်တိုင်းသားတွေနေနေလဲတနေ့ကျရင်တော့ကချင်လဲဘူချုံမှုကြီးဖြစ်တာကိုကျွန်တော်မြင်ချင်တယ်တနေ့ကျရင်ကရင်လဲဘူချုံမှုကြီးဖြစ်တာကိုမြင်ချင်တယ်သူအရေးချစ်ပြီဆိုရင်လေချင်းလဲတနေ့ကျရင်တော့ဂါချုံဖြစ်တာကိုမြင်ချင်တယ်ရခိုင်လဲတနေ့ကျရင်တော့ဂါချုံဖြစ်တာကိုမြင်ချင်တယ်ဆိုတော့ဖြစ်နိုင်တာကတော့အခုဒီဗမာတမတော်လို့တားမထားတဲ့ဥစ္စာကတကယ်သားဆိုရင်တော့တိုင်းသားတွေအတွက်မဟုတ်တော့ဘဲနဲ့ဒီလက်တဆုပ်စာတွေအတွက်ပဲသူတို့ချုပ်ကင်ထားပြီးတော့ဖြစ်ပါလေဆိုတော့ Federal Army ဆိုတာဟာဟိုဒိုဂရက်ကတိုင်းသားတွေရဲ့စိတ်ထဲမှာအမဲရာရှိပြီးတော့သူတို့ကဘယ်တော့အခါဘယ်တော့ဘယ်အချိန်မှာဒီ Federal Army ဟာဖြစ်လာမလဲဆိုတာကိုသူတို့ရှောက်မြို့ရင်းနဲ့အခုဆိုတော့ဖြစ်လာနေပါပြီမကြာခင်လည်းဖြစ်လာမှာပါပါဆိုတော့ကျွန်တော်ဟာတကပိတ်နဲ့ဒါအားလုံးတိုင်းသားလည်းနဲ့ကဒီနဲ့လည်းဆွေးနွေးပြီးသားဖြစ်ပါလေသူတို့ဖက်ကမဟာဗျူဟာနဲ့သူတို့ဖက်ကမဟာဗျူဟာကိုပေါက်လိုက်ယူပဲเนาะဒါမှဘာမှမခက်ပါဘူးဒါကိုပေါင်းပြီးတော့ဒါမဟာဗျူဟာကြီးကြီးထွက်လာမယ်အဲ့ဒါ Federal Army ပဲဖြစ်လာမှာအဲ့လိုပေါ့ဟုတ်ကဲ့အဲ့တော့ဟိုအင်္ဂါနေ့ကဆိုလို့ရှိရင်ဒီမီဇိုရန်ပြည်နယ်လွှတ်တော်အမတ်ကသူတို့အိန္ဒိယလွှတ်တော်စည်းဝေးမှာဟိုမီဇိုရန်ပြည်နယ်တဲကိုဝင်ရောက်ခိုးလုံလာတဲ့ဒီမြန်မာဒုက္ခသည်ပေါ့နော်အခုဒီဆရာနာတိမ်းပြီးနောက်ပိုင်းမှာဒီဖိနှိပ်မှုတွေကြောင့်အထူးသဖြင့်ဒီစစ်တပ်ရဲ့အမိန့်ကိုလက်မခံတဲ့ဒီရဲဝင်တန်းတွေຢာနဲ့ချီပြီးတော့ပေါ့နော်သူတို့လက်ခံထားရတယ်ဆိုတာမျိုးပြောပါတယ်အဲ့ဒီအချိန်မှာဒီအိန္ဒိယအစိုးရရဲ့ရည်တည်ချက်ပေါ့နော်မြန်မာဒုက္ခသည်တွေကိုပြတ်မပို့ရေးနောက်ခိုးလုံလာတဲ့မြန်မာဒုက္ခသည်တွေကိုလက်ခံရေးစတာရင်းနဲ့ပတ်သက်ပြီးအိန္ဒိယလွှတ်တော်မှာဒီမီဇိုရန်အမကပြောသွားတဲ့ခါကျတော့ဒီအိန္ဒိယအစိုးရအနေနဲ့လက်ရှိဒီမြန်မာနိုင်ငံမှာဆ ਿਆ နာတင်လိုက်တဲ့အခြေအနေပေါ့ပေါ့နော်သူတို့အိန္ဒိချင်းနိုင်ငံတစ်ခုအနေနဲ့သူတို့ကင်တွယ်တာသူတို့ရည်တည်ချက်ကိုဘယ်လိုမြင်လဲရှင်ဒါကတော့အိန္ဒိယကမြန်မာနိုင်ငံအပေါ်မှာထားရှိတဲ့ policy ကလည်းတကယ်တော့ဆိုတော့သူတို့ကမြန်မာနိုင်ငံမှာတရုတ်ကိုပဲအဓိကဥတည်ပြီးတော့
no counter Chinese ဆိုတဲ့ policy ဒီကိုလည်းကျွန်တော်ပြသုံးသပ်ဖို့လိုပါတယ်ဆိုတော့ကျွန်တော်ဂျပန်တို့အိန္ဒိယတို့အထူးတဖြစ်ပါလေသူတို့မြန်မာနိုင်ငံပေါ်မှာသရှိတဲ့မူဝါဒတော်တော်များများကတော့ဒီဟိုဒေယုရဲ့လွတ်မြောက်မှုကိုဘလို့ပြီးတော့အားနည်းစေပြီးတော့အဲ့ဒါမှာအိန္ဒိယနဲ့အဲ့လိုဂျပန်တို့လွတ်မြောက်မှုကိုပုံကြီးမစေမလဲဆိုတဲ့ဥစ္စာတွေလည်းအများကြီးပါဝင်တယ်လို့သူတို့အနေနဲ့ကအခုဆိုတော့ဘလို့ပြောမလဲဒီအခြေအနေမျိုးမှာသူတို့ကအများကြီးတော့မပြောသေးတာကိုတော့ကျွန်တော်သိပါတယ်ဆိုတော့ဒီ statement တွေကအစပါကအစသိပြီးတော့ခိုင်ခိုင်မာမာသူတို့မှမထွက်သေးတာလည်းရှိပါတယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်မြန်မာစစ်သားကိုလည်းကြည့်မယ်ဆိုရင်အိန္ဒိယစစ်သားမှာလက်နဲ့အများကြီးဝယ်ထားတာကိုကျွန်တော်မမေ့တိဘူးဟိုတနေ့ဟိုတို့ကရင်ငုတ်တိပေါ့ပေါ့နော်ဒီ submarine ဝယ်တာဟာလည်းအိန္ဒိယစစ်သားတွေက second hand ဟိုဝယ်ခိုက်ပြီးတော့အဲ့လိုနဲ့မိအောင်လှိုင်တို့ကတော့တာကိုဝါချဝနေတာပေါ့ပြည်သူလူထုပြက်ကပိုက်စာကိုခိုးပြီးတော့အဲ့ဒီစစ်လက်နက်ကိုဝယ်လိုက်တာပြည်သူလူထုကိုပြတ်သားဖို့ဆိုတော့ဘလို့ပဲဖြစ်ဖြစ်ဒါတွေအားလုံးဟာလည်းတခုတော့ကျွန်တော်မြန်စစ်စရာတွေဖြစ်လာတယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်သူတို့ဟာလည်းbilateral နဲ့လက်မှာထုတ်ထားတာလည်းအများကြီးရှိတယ်လို့ခုနလိုပေါ့ကလတန် project လို့ခေါ်တဲ့ဒီရခိုင်ပြည်နယ်မှာတရုတ်ဟာလည်းတကယ်တမ်းဆိုတော့အများကြီးစီးပွားရေးလွတ်မြောက်မှုရှိတယ်လို့အိန္ဒိယဟာလည်းတာကိုကော်ပီဖြစ်နေတဲ့အနေအထားမျိုးမှာသူတို့ကတော့အများသောအားဖြင့်ဒီတရုတ်ပဲဖြစ်ဖြစ်အိန္ဒိယပဲဖြစ်ဖြစ်သူတို့ကသူတို့နိုင်ငံရဲ့အကျိုးကိုအရေးဆုံးကြည့်တယ်ဆိုတာကိုလည်းကျွန်တော်မြန်မာပြည်သူပြည်သားလည်းမမေ့သင့်ပါဘူးဒါပေမဲ့နိုင်ငံရဲ့ကနိုင်ငံရေးဖြစ်တယ်လို့ဒါတရားလို့ကိုလည်းကျွန်တော်ဟာတော့နော်ပြောပြီးတော့တာဟာဆွေးနွေးရမှာဖြစ်တယ်။ဘာပဲဖြစ်ဖြစ်မီဇိုရမ်ပြည်နယ်လို့ပြောတဲ့အခါမှာချင်းနဲ့မီဇိုတွေကတော့ကျွန်တော်လူမျိုးတူတူပါပဲ။ခွဲခြားလို့မရပါဘူး။ကျွန်တော်ဖိုးဖွားတွေအားလုံးကတနေရာကနဲ့ဆစ်တက်လာတဲ့လူတွေပါ။စကားလည်းတူပါတယ်။ဆိုတော့ကျွန်တော်မီဇိုရမ်ပြည်နယ်လို့ပြောတဲ့အခါမှာမီဇိုရမ်ပြည်နယ်ဝကြီးချုံနဲ့ခုနနဲ့မီဇိုရမ်ပြည်နယ်ကဝကြီးတူနဲ့လည်းကျွန်တော်တို့နဲ့လည်းခင်ပါတယ်။မီဇိုရမ်မကြီးချုံနဲ့လည်းကျွန်တော်တွေးလေးရှိပါတယ်အဲသူနဲ့လည်းမကြခူတို့ကလည်းတွေးမကြခင်မှာကျွန်တော်မကြခင်လို့ပြောတာတော့လွယ်ခဲ့တဲ့လနေမှာတွေးခဲ့ပါတယ်ဆိုတော့သူတို့ကလည်းတကယ်တော့ဆိုတော့ဒီမြန်မာနိုင်ငံမှာဒီငေတာကိုမြင်ချင်တယ်မြန်မာနိုင်ငံမှာပြာပြီးတော့ကောက်လာတာကိုမြင်ချင်တယ်အဲဒီလိုမြန်မာနိုင်ငံမှာနိုင်ငံအကြအသက်ဖြစ်နေတာဟာတရုတ်လည်းမချိုက်တယ်လို့အိန္ဒိယလည်းမချိုက်ပါဘူးဒါကတော့တေချာနေဒါကြောင့်မလို့ကျွန်တော်အနေနဲ့အိန္ဒိယကလည်းလက်ခံနိုင်တဲ့ resolution တရုတ်လည်းလက်ခံနိုင်တဲ့ resolution နဲ့အထူးသဖြင့်မြန်မာပြည်သူပြည်သားတွေအားလုံးလက်ခံနိုင်တဲ့ scenario တစ်ခုကိုပါတီပေးနိုင်ရတော့အိန္ဒိယတော့ပါလာလိမ့်မယ်လို့ထင်ပါတယ်ဟိုတို့ကလည်းအိန္ဒိယရဲ့ဗီထေးဝကြီးနဲ့မီဇိုရမ်ပြည်နယ်ရဲ့ဝကြီးချုပ်ကအတူစကားပြောပြီးတော့အဲ့လိုနဲ့မြန်မာပြည်ဖျားနေပြီးတော့ဝီလာတဲ့ကျွန်တော်ပြစ်လာတဲ့ CDM လှုပ်ရှားမှုမှာပါဝင်တဲ့လူတွေကိုအထူးသဖြင့်ရက်သားတွေပေါ့ပြန်မပို့ဖို့ရအတွက်သူတို့ကလည်းတောက်ဆိုသလိုအိန္ဒိယပေါ်ဟိုဆွေရကလည်းလက်ခပေးတာတွေရှိပါတယ်ဆိုတော့ကျွန်တော်အနေနဲ့ဒါတွေအားလုံးကတော့နော် bilaterally နဲ့အယူအကြည်ကိုတိစောက်ပြီးတော့ကျွန်တော်လည်းဆက်လက်ပြီးတော့မီဇိုရမ်မဆိုရနဲ့ကျွန်တော်တို့ဆက်သွယ်နေပါတယ်ဆက်လက်ပြီးတော့ဆက်သွယ်ရှိပါတယ်ဆိုတော့ဒါတွေအားလုံးတော့ကျွန်တော်ကအများကြီးတော့ဟိုမဖြစ်ပါဘူးကုလလော့ဆရာတော့မီဇိုရမ်ဖက်ကိုဝေလာတာဟာလူဦးရေနဲ့တွဲမယ်ဆိုပြီးတော့တထောင်ထောင်ကနားလောက်ပဲရှိသေးတယ်ဆိုတော့ဒါဟာတစ်ဖက်ကကြည့်မယ်ဆိုတော့မီဇိုရမ်အနေနဲ့တော့လကောက်အိန္ဒိယနိုင်ငံရဲ့နော်နိုင်ငံတော့ပြည်ထောင်စုဆွေးရနေတော့လကောက်ဒါတော့အဲ့လောက်ထိဆွေးရစရာတော့မရှိသေးဘူးလို့ထင်ပါတယ်